3D ရှစ်မိတ်ဆွေများအားလုံးမင်္ဂလာပါ2025ခု9ချိန်မြောက်ကလင်နာဆိုင်တဲ့3ဆိုင်စုံတစ်ခွက်ထဲစိုက်ကိုဆွဲပြသွားမှာဖြစ်ပါတယ်စိုက်1စိုက်2စိုက်3 3စိုက်ဆွဲပြသွားမှာဖြစ်ပါတယ်စိတ်ဝင်စားတဲ့လူများကြည့်ရှုနိုင်ပါတယ်စိုက်1ကိုအရင်ကြည့်ရအောင်စိုက်1တုံညာခွန်ခွန်ဆိုတဲ့ကဏ္ဍသူ့ရဲ့ဆောင်းခတ်တပွဲကြော်မှာ944ဆိုတဲ့ကဏ္ဍရက်944ဆိုတဲ့ကဏ္ဍရက်သူ့ရဲ့ရှေ့တပွဲ2ပွဲ3ပွဲ4ပွဲ5ပွဲ6ပွဲ9ပွဲ10ပွဲ9ပွဲ10ပွဲ10ပွဲမြောက်195ဆိုတဲ့ကဏ္ဍဒီဘက်မှာလည်းခွန်တုံညာခွန်ဆိုတဲ့ကဏ္ဍသူ့ရဲ့ဆောင်းခတ်တပွဲကြော်မှာ445ဆိုတဲ့ကဏ္ဍရိုက်ပြရမယ်သူ့ရဲ့နောက်တပွဲ2ပွဲ3ပွဲ4ပွဲ5ပွဲ6ပွဲ9ပွဲ10ပွဲ9ပွဲ10ပွဲသူ့ရဲ့ပွဲ10ပွဲမြောက်မှာ919ဆိုတဲ့ကဏ္ဍ10ပွဲမြောက်မှာ919ဆိုတဲ့ကဏ္ဍရိုက်အဲ့ဖရိတ်နိုင်သွားမှာအဲ့ဖရိတ်နိုင်သွားမှာအဲ့လိုတော့ရိုက်တာတုံညာခွန်ခွန်သူ့ရဲ့ဆောင်းခက်တပွဲကြော်မှာ944ရိုက်10ပွဲမြောက်မှာ195ရိုက်10ပွဲမြောက်မှာ195ရိုက်ပြီးရမယ်10ပွဲမြောက်195ရဲ့ရှေ့1 2 3ပွဲမြောက်မှာသူ့ရဲ့ရှေ့3နှစ်မြောက်7ပဲမြောက်ပါကနဲ့1 2 3 4 5 6 9 10 11ပဲမြောက်မှာရှိတယ်311ဆိုတော့5ဘရိတ်က195ရဲ့1 2 3သူနဲ့3နှစ်မြောက်မှာရှိတယ်1 2 3 4 5ပွဲမြောက်မှာပြန်ရိုက်သူရဲ့3နှစ်မြောက်5ပွဲမြောက်မှာ5ဘရိတ်က5ဘရိတ်ပြန်ရိုက်311က311ပြန်ရိုက်တယ်ဒီဘက်မှာပြန်ကြည့်အောင်ခွန်တုံညာခွန်ဆိုတဲ့ကဏ္ဍသူ့ရဲ့ဆောင်းခတ်445ဆိုတဲ့ကဏ္ဍရိုက်ပြရမယ်10ပွဲမြောက်မှာ919လို့ရိုက်919လို့ရိုက်ပြရမယ်919ရဲ့ရှေ့1 2 3နှစ်မြောက်က7ပင်မြောက်ကဏ္ဍ1 2 3 4 5 6 9 10 11ပင်မြောက်ကဏ္ဍ5ပရိတ်861ဆိုတဲ့ကဏ္ဍ861ဆိုတဲ့ကဏ္ဍ919ရဲ့1 2 3နှစ်မြောက်မှာရှိတယ်1 2 3 4 5ပွဲမြောက်မှာပြန်ရိုက်မှာ861က861လို့5ပရိတ်ပြန်ရိုက်မှာလား5ပရိတ်လို့ပြန်ရိုက်မှာလားတဲ့ဒါစိုက်1ပထမစိုက်816ရဲ့ပထမစိုက်စိုက်2ကိုကြည့်ရအောင်စိုက်2တဲ့ခွန်3ညာ3ဆိုတဲ့ကဏ္ဍခွန်3ညာ3ဆိုတဲ့ကဏ္ဍသူ့ရဲ့ဆောင်းခက်အောက်မှာ990လို့ရိုက်990လို့ရိုက်ပြီးတော့အဲ့ဒီနေ့ရဲ့နောက်ဆုံးချိန်မှာအဲ့ဒီနေ့ရဲ့နောက်ဆုံးချိန်မှာ196လို့ရိုက်196လို့ရိုက်တယ်ဒီဘက်မှာလေးကြည့်အောင်3ညာခွန်ဆိုတဲ့ကဏ္ဍသူ့ရဲ့ဆောင်းခတ်အောက်မှာ935လို့ရိုက်935လို့ရိုက်ပြီးရတယ်အဲ့ဒီနေ့ရဲ့အောက်မှာ935လို့ရိုက်ပြီးရတယ်အဲ့ဒီနေ့ရဲ့အောက်မှာ196လို့ရိုက်196လို့ရိုက်တယ်အဲ့ frame နိုင်တော့မှာပေါ့ site 2ပေါ့ခွန်3ညာ3သူ့ရဲ့ဆောင်းခတ်အောက်မှာ990ရိုက်990ရိုက်ပြီးရတယ်990ရဲ့အောက်တပွဲကျော်
943ဆိုတဲ့ကနန်းသူ့ရဲ့ဆောင်းခတ်မှာ10 ပြည့်ရိုက်10 ပြည့်ရိုက်ပြီးရတယ်သူ့ရဲ့ရင်ပေါင်တန်းမှာရှောက်ဘူးခွာရိုက်ရှောက်ဘူးရိုက်ပြီးရတယ်345ပြန်ရိုက်943ဟာ10 ပြည့်ရိုက်သူ့ရဲ့ရင်ပေါင်တန်းရှောက်ဘူးခွာရိုက်ပြီးရတယ်354လို့ပြန်ရိုက်943ဟာ354ပြန်ရိုက်ဒီဘက်မှာလည်းကြည့်အောင်339ခုဆိုတဲ့ကနန်းသူ့ရဲ့ဆောင်းခက်အောက်935လို့ရိုက်ပြီးရတယ်အဲ့ဒီနှစ်ရဲ့နောက်ဆုံးချိန်မှာ196လို့ရိုက်196လို့ရိုက်ပြီးတဲ့ရိုက်ပြီးရတယ်935ဆိုတဲ့ကနန်းရဲ့အောက်တပွဲကြော်မှာ618ဆိုတဲ့ကနန်း618ဆိုတဲ့ကနန်းသူ့ရဲ့ဆောင်းခက်10 ပြည့်ရိုက်သူ့ရဲ့ရင်မောင်တန်းမှာရှောက်ဘူးခွာရိုက်ပြီးရတယ်618က861လို့ပြန်ရိုက်မှာလား861လို့ပြန်ရိုက်မှာစိုက်တူးကတဲ့861လို့ပြန်ရိုက်မှာရှေ့ပင်မှာတော့ရိုက်တာ393သူ့ရဲ့ဆောင်းခက်အောက်တပွဲကျော်990ရိုက်ပြီးအဲ့ဒီနေ့ရဲ့အောက်ဆုံးမှာ196ရိုက်ပြီးရတယ်990ရဲ့တပွဲကျော်943ဟာသူ့ရဲ့ဆောင်းခက်10 ပြည့်ရိုက်ပြီးရတယ်ရှော့ပူးကွာရိုက်ပြီးတော့943က354လို့ပြန်ရိုက်943 354ပြန်ရိုက်339ခုသူ့ရဲ့ဆောင်းခက်အောက်935ရက်အဲ့ဒီနေ့ရဲ့အောက်ဆုံးနှစ်မှာ196လို့ရိုက်ပြီးရတယ်935ရက်တပွဲကျော်618ကသူ့ရဲ့ဆောင်းခက်မှာ10 ပြည့်ရိုက်ပြီးရတယ်သူ့ရဲ့ရင်ပေါင်တန်းမှာ6ဘူးခွာ626ရိုက်ပြီးရတယ်သူ့ရဲ့ရင်ပေါင်တန်းမှာ618ပြန်ရိုက်မှာ618ပတ်လေတာ2ဆိုင်မြောက်တဲ့စိုက်တူးပါ